ီးခဲ့တဲ့ဘက်ကပြောခဲ့တဲ့စီရင်နှုန်းအကြောင်းကိုယခုအပတ်မှာဆက်ပြီးကျွန်တော်ရှင်းပြပါမယ်ခင်ဗျာ။တော်နောက်သားလူငယ်များအတွက်များစွာတန်ဖိုးရှိတော့မဟုတ်ခဲ့ပါခင်ဗျာ။အဲ့တော့ဒီနောက်တစ်ခုကျွန်တော်ပြောချင်တာကဟုတ်ကဲ့ဆရာကြီးစီရင်နှုန်းမှာရေးထားတဲ့အချက်တွေရှိတယ်။ဟုတ်ကဲ့ဆရာကြီးဒီအချက်လည်းပါတယ်ဟိုဥပဒေအချက်လည်းပါတယ်ဟိုဥပဒေအချက်လည်းပါတယ်။ဟုတ်ကဲ့ပါဆရာကြီး။ဒါတော့အဓိကကြရတဲ့ main အချက်ကဘာကိုဆုံးဖြတ်တာလဲဟုတ်ကဲ့ပါဆရာကြီးဟုတ်ကဲ့เนาะခရီးသွားဟန်တွေမှတ်ချက်ပြုတာတွေအဓိကမထားဘူးဩဟုတ်ကဲ့ခင်ဗျာကျွန်တော်တို့ Latin စကားလုံးနဲ့သုံးတာတော့ obiter dictum လို့သုံးတယ်ဟုတ်ကဲ့ပါခင်ဗျာအဲ့ဒါခရီးသွားဟန်တွေမှတ်ချက်ပြုပါဟုတ်ကဲ့ဟာဒီလိုကိစ္စတွေမှာတော့ဒီလိုတော့ဖြစ်တင်တာပေါ့ဟုတ်ကဲ့ဒီလိုဖြစ်တယ်ဒီလိုရေးတယ်ဟုတ်ကဲ့ဆရာကြီးအဲ့ဒီလိုဟာကိုအဓိကမထားဘူးမှန်ပါခင်ဗျာเนาะနောက်တစ်ခါကျွန်တော်တို့ distinguish ဆိုတာရှိတယ်ဟုတ်ကဲ့ဟုတ်ကဲ့ဆရာကြီးဘယ်လိုဟာတွေကိုတော့ဟုတ်စီနှုံးနဲ့ငါတို့အခုချတဲ့အမှုနဲ့ဟာချားနာတယ်မတူဘူးဟုတ်ကဲ့ပါဆရာကြီးသွားပုံသွားနေချင်းမတူဘူးအမှုသွားအမှုလာချင်းမတူဘူးဟုတ်ကဲ့ပါတက်တည်ခံချက်ချင်းမတူဘူးဟုတ်ကဲ့ဒီလိုချားနာတယ်ဆိုတာလည်းပြတယ်ဟုတ်ကဲ့ပါဆရာကြီးနောက်တစ်ခုကကျွန်တော်တို့ဒီပထမချတဲ့စီနှုံးတွေကိုညွှန်ပြတဲ့နည်းဆိုတာလည်းပါတယ်ဟုတ်ကဲ့ခင်ဗျာအဲ့ဒါ refer to လို့သုံးပါတယ် refer to ဟုတ်ကဲ့ပါဆရာကြီးဟုတ်ကဲ့အဲ့ဒါပြီးတော့မှပြင်ဆင်မယ်ဟုတ်ကဲ့ခြေလုံးဟာတော့မဖြစ်သင့်တော့ဘူးခက်ကလာနဲ့ဟုတ်ကဲ့ပါဆိုရင် over rule လို့တုံး over rule ဟုတ်ကဲ့ပါဆရာကြီးဟုတ်ကဲ့ပါခြေလုံးကစီရင်နှုံးကိုလိုက်နာမယ်ဆိုရင် follow နဲ့တုံးပါလေဩဟုတ်ကဲ့ပါဆရာကြီးเนาะအဲ့ဒါကြောင့်မို့လို့ obiter dictum ဟုတ်ကဲ့နောက်တစ်ခါ distinguish ဟုတ်ကဲ့ပါ refer to ဟုတ်ကဲ့ over rule over rule follow အဲ့ဒါမျိုးတွေကျွန်တော်တို့သိဖို့လိုပါလိမ့်မယ်ဟုတ်ကဲ့ပါဟုတ်ကဲ့အဲ့ဒါကြောင့်မို့လို့ဒီစီရင်နှုံးနဲ့ပတ်သက်လို့ရှိရင်ဒါဒီလည်းပဲကျွန်တော်တို့ဖတ်တင်ပါလေ။များစွာတန်ဖိုးရှိပါလေဆရာကြီးခင်ဗျာ။เนาะအဲ့တော့ဟုတ်ကဲ့ပါဆရာကြီး။ကျွန်တော်တို့ဘယ်တော့ငါစပြီးစင်နှုံးပေါ်လဲဆိုရင်ဟုတ်ကဲ့ခင်ဗျာ။တိုင်းပြည်အလိုက်တိုင်းပြည်အလိုက်တော့ပေါ်ကြတာပေါ့ဆရာရဲ့။ဟုတ်ကဲ့ခင်ဗျာ။ကျွန်တော်တို့မြန်မာပြည်နဲ့ဆိုင်တဲ့စင်နှုံးတွေကတော့အင်္ဂလိပ်စသိမ့်ပြီးတော့1882ခုနှစ်ကစပြီးတော့ဟုတ်ကဲ့1872ဟုတ်ကဲ့ပါ။အဲ့ဒီအရင်စပြီးတော့ဟုတ်ကဲ့ဆရာကြီး။ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့။အဲ့ဒီစင်နှုံးတွေကိုတအုပ်တအုပ်ဆိုရင်အခုကျွန်တော်တို့နမူနာပြမယ်ဆိုရင်ဒါဟုတ်ကဲ့ဖျားမြခြင်းဟုတ်ကဲ့တအုပ်တုပ်ကအဲ့လောက်ထူပါ1967ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဆရာဆိုတော့ရှေးလုံးဟာသူ့တဲ့ထူတာရှိတယ်66ခုနှစ်ထုတ်တာဟုတ်ကဲ့ဆရာသူ့တဲ့နဆ30ထူတယ်အဲ့လိုရှိဟုတ်ကဲ့ပါဆရာအဲ့တော့အဲ့ဒါတွေအကုန်မဖတ်နိုင်ကြဘူးဟုတ်ကဲ့ပါဆရာကြီးဟုတ်ကဲ့ပါမဖတ်နိုင်တဲ့ခါကျတော့ justice dunclear စပြီးတော့ဟုတ်ကဲ့ dunclear digest ဆိုပြီးတော့စပြီးထုတ်ပါဟုတ်ကဲ့ခင်ဗျာဟုတ်ကဲ့နော်အဲ့တော့အဲ့ဒီမှာ digest စီကိုလည်းပဲကျွန်တော်တို့Dunkley Digest က1882ခုနှစ်မှာဟုတ်ကဲ့ဆရာကြီး1922အထိတအုပ်ထွက်ဟုတ်ကဲ့ဆရာကြီးတခါ1923ခုနှစ်ကနေပြီးတော့1938ခုဟုတ်ကဲ့ခင်ဗျာအဲ့ဒီကထိတခါထွက်တယ်ဟုတ်ကဲ့ဆရာကြီးခင်ဗျာအဲ့တော့အဲ့ဒါကကျွန်တော်တို့ Dunkley ကထွက်တယ်ဟုတ်ကဲ့နောက်တော့ဆက်ရှင်မင်းကြီးဥဖိုးသာဩဟုတ်ကဲ့ပါဆရာကြီးနာမည်ကြီးပါခင်ဗျာသူလည်းပဲတရားလွတ်တော်ရုပ်ရှိနေပါပဲဟုတ်ကဲ့ပါခင်ဗျာနောက်ပိုင်းကြတော့လေဟုတ်ကဲ့ဆက်ရှင်မင်းကြီးဥဖိုးသာဟုတ်ကဲ့ဟုတ်ကဲ့ကိုယ်တိုင်တွေ့ပါတယ်ဟုတ်ကဲ့ပါခင်ဗျာအဲ့ဒီဆရာကြီးက1938ခုနှစ်ကနေ1955ခုနှစ်တည်းစာအုပ်တုပ်ထုတ်ခဲ့ပါတယ်ဟုတ်ကဲ့ဆရာကြီးဟုတ်ကဲ့ဆရာအဲ့နောက်မှာတော့တရားရဲ့အကြံပေးဦးသိန်းဟန်ဟုတ်ပါခင်ဗျာနော်ဥပတောင်းတင်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဥလာအောင်ဥလာဥလာအောင်က professor ဥလာအောင်မဟုတ်ပါဘူးဟော advocate ဥလာအောင်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ပါခင်ဗျာအဲ့ဒီပုံကိုလောက်ပါတယ်ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ခင်ဗျာနော်နောက်တစ်ခါရှေးတုန်းက Mr. Tammy တို့ Mr. Holker တို့ဟို digest တွေလည်းရှိခဲ့ပါတယ်ဟုတ်ကဲ့ခင်ဗျာနောက်တစ်ခါဦးကျော်စံဦးရဲ့ digest လည်းရှိဩဟုတ်ကဲ့ဆရာကြီးဥပကြီးရဲ့ digest လည်းရှိဩရှားပါတဲ့စာအုပ်တွေပါခင်ဗျာဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီစာအုပ်တွေကတော်တော်များများကျွန်တော်စီမှာရှိပါတယ်ဟုတ်ကဲ့ပါဆရာကြီးဒီတိကျွန်တော်စုထားပါတယ်ဟုတ်ကဲ့ပါဆရာကြီးအဲ့တော့အဲ့ဒီညွှန်းနန်းတွေကိုကြည့်ပြီးတော့မှကိုနဲ့သက်ဆိုင်မဲ့အမှုကိစ္စနဲ့လည်းဆိုင်မဲ့ဟုတ်ကဲ့ပါကိုတင်ပြဖို့လည်းလိုမယ်စတတန်ဘီအဲ့ဒီကျွန်တော်တို့ဆိုင်ရတန်ဘီရဲ့ Holker Digest ဆိုတဲ့အမှုစိတ်ဟုတ်ကဲ့ခင်ဗျာမှန်ပါခင်ဗျာအမှုစိတ်မဖတ်ရင်ဆရာလည်းအတွေ့အကြုံအများကြီးပါမှန်ပါတယ်ခင်ဗျာအပေါ်ကြောလေး၃ချောင်းလောက်ဖတ်ပြီးဘာမှမသိပါဘူးဟုတ်ကဲ့ပါဟုတ်ကဲ့ပါအဲ့တော့မေတ္တာဖြစ်လာတယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါမျိုးတွေကိုကျွန်တော်ဖတ်စေချင်ပါတယ်လူငယ်တွေကိုဟုတ်ကဲ့ပါဆရာကြီးဒါဆိုတော့လူငယ်တွေကဟိုစာသိမ့်မဖတ်တော့ဘူးမှန်ပါတယ်ခင်ဗျာစာမဖတ်တာမှကိုယ့်အလုပ်လည်းနဲ့ဆိုင်တဲ့ပညာကိုလည်းမဖတ်ဘူးဟုတ်ကဲ့ဟုတ်ကဲ့မဖတ်တဲ့အခါကျတော့ပြီးပြီးရောဖြစ်လာပြီးပြီးရောဖြစ်လာပါတယ်ကျွန်တော်ပြောချင်တာကကဘာမှာ quality စကားပြောတယ်ဟုတ်ကဲ့ပါဆရာကြီးဟုတ်ကဲ့ပါအရေးအချင်းအရေးအသွေးစကားပြောဟုတ်ကဲ့ပါဆရာကြီးဟုတ်ကဲ့ပါအရေးအသွေးဖြစ်တဲ့ကျွန်တော်တို့ကောင်းမွန်တဲ့တော့ဒစိတ်တွေကိုပဲအခုသုံးရတယ်ဟုတ်ကဲ့ပါဆရာကြီးဆရာတို့သိတဲ့အတိုင်းပဲပစ္စည်းဆိုလဲအ
ये तो इसी राय ब्रांडेड ब्रांडेड मामा के ऐसा जोड़ा पा ये जी डिज़ाइन तो बिसी में अच्छा बारे ओके नो ऐसा ना मैंने ओके ओ ना मैं भी अमिशी रे मामा के ना अभी ना साके ने ऐसे लोग है जो ना रो होना ये ना मैं अच्छे दे ओके सिनिशिया उबली तो मारी आ ले बे ओके बा कुकु तो या मैं मामा के � ဟုတ်ကဲ့ပါရေရှိတည်တံ့ပြီးတော့တောက်ပြောင်းလို့ဟုတ်ပါခင်ဗျာဖြစ်စွမ်းစေခြင်းပါမှန်ပါတယ်ဆရာကြီးမှန်ပါကိုတောင်းဝန်ပေးလိုက်တာနိုင်ငံတော်ကတောင်းဝန်ပေးရင်နိုင်ငံတော်ဘက်ကရက်တီးလို့ဟုတ်ကဲ့ဆရာကြီးเนาะကျွန်တော်ဥပဒေဝန်နှမ်းများကမှန်ပါခင်ဗျာမှန်ပါခင်ဗျာကိုကြီးလကောက်မယ်အမှုတွေကကိုတောင်းဝန်ပေးလိုက်ပေးရင်လည်းပဲအမှုတွေအမှုတွေဘက်ကနေပြီးတော့တောင်းကြည့်သွားဟုတ
Okay, okay. No, we are not the servants of the client. Okay, ba sia yi. Luria tena mu de ya khai yin jano lou wa ma bo sa. Ma ni. Oh, okay, okay. Ma ni. Oh, xin pya ba sia yi. Jano ru wa tama goun ne ma pa de li. Okay, ba. Jano ra profession si. Profession, okay. Aro profession ma ga clergyman kho de. Okay, sia yi. Turu wa ro ho English sa galung ne ya so yin no ba da yi ti ya ho sia bo. Okay, ba sia yi. No, jano ru ba da ne pyo me so yin no ဟုတ်ကဲ့ပါဆရာကြီးနော်ကျွန်တော်တို့ဘာသာနဲ့ပြောမယ်ဆိုရင်တော့တန်ဃာတော်များပေါ့ဗျာဟုတ်ကဲ့ပါဟုတ်ကဲ့ပါဆရာကြီးဟုတ်ကဲ့ဒါမုံမြတ်တဲ့လုပ်ငန်းတစ်ခုဟုတ်ကဲ့ပါဆရာကြီးဟုတ်ကဲ့ဒါတရားလုပ်ငန်းကတော့ရှေ့နေရှေ့ရပြင်ရှေ့နေရှေ့ရဟုတ်ကဲ့ဟုတ်ကဲ့ပါမုံမြတ်တဲ့လုပ်ငန်းဟုတ်ကဲ့ပါဆရာကြီးဟုတ်ကဲ့ဒါတရားလုပ်ငန်းကတော့ရှေ့နေ
no? Amu tu kuma, jono lain ni romu, jono amu dia, tha tha biro saya, no, dia ro jono macai hulu lupa, hulu mui lupa, hulu lupa, dia lupa, jono kai, amu dia kai nasi, jono, tunga di dikan, dikan eh, lezat ni awak dia kai jah, jono tu biro dah tunga ni jah siwa, kaya sih mesti ni. ขมย้ายกูจะเลยซาปี้ท่าได้กูจะเลยซาจนเอายกเต็งมาเลยโอเคป่ะขมย้ายจ้าเนี่ยจนเอาปี้ท่าได้ญาณปูโซก็โอ้นักเก่งงานลาว่าจนเอาชิมไปป่ะโอเคป่ะเสียอีโอ้เอ้อดูชื่อเนี่ยตัดดิชื่อตัดดิชื่อมั้ยโอเคป่ะเนาะโอเคป่ะโอเคป่ะคะดาเสียตีได้ไดมั้ยโอเคจนเราอ่ะงวยจี้เจี้จ่อไอ้ลูกผิดนี่แหละโอเคๆเนาะจนเราผิดมาเลยป่ะโอเคเสียอีไม่ใช่ป่ะครับเสียนี่แหละมาต่อจริงเองเนี่ยโอเค ได้ช้านาได้หลูเลยสิหนิไม่ไล่แหละอ๋อได้เซียได้หลูเลยสิหนิไม่ไล่แหละโอเคเสียอีโอเคอภิบาลหลูเลยหลูไปแล้วช้านาได้หลูอ่ะตุลาไปได้สิหนิก็เน้ได้อีแท้โอเคป่ะเสียเนาะโอเคป่ะนัดกะเซียได้หลูอ่ะแลตุไปได้สิหนิก็ส่วนตัวอ่ะวนตาอ่ะเนี่ยเว้ยไข้ตุยลงมาเว้ยไข้ตุยลงมาบ่ฮอดป่ะเอ้อน่ะจังมุรู้อโยซ้าสิอ่ะมั้ยโอเคป่ะเสียอีโอเคมาจีนั่นเนี่ยปะสันเปลี่ยนอ่านหน่อยอ่ะมั้ยโอเคป่ะเอ้อหลู
Mammy Gua, Sini, Sija. Okay, okay. Now need no yam. Oh, Babu, okay. A Rajamuko, big Hayago, Pinya Yago. No, General Achin Sarita Yago, a mutari bomb, Sassanek, and Mamma Domadiam Lua. Mamma say, Mamma say, Ara, Iji, Vare, okay, not General Timbian, and that's a guy, and Lintel, okay, Yoga, Yoga, Yoga. Ero Dilu Neve, Uru Lila Wuma. A two really, she did. How can I say, no, General Yu, Ubri, special lorry, Lila, I am, eh? How about I say, now General Ru, sorrow, a panela, a palestro. Okay. Let's wear Ubri called a manual. Manually, let's wear it. How can I say, no, manual, see you, Mapado. How can I say, how can I say, Mapado, Madi, Ushin. How can I say, no, how can I say, Uba, Madanu, say, I was not who can be a gen, eh? How can I say, oh. ကျွန်တော်တို့ဘာမှကစားတည်တဲ့မှာအချင်းညာချက်တွေထည့်တာပေါ့နော်မှန်ပါတယ်ခင်ဗျာနေလိုက်ထည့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 ်သွားတဲ့ဌာနဆိုင်ရာတွေကလည်းဝင်းဌာနတွေကလည်းထည့်ထည့်သွားမှန်ပါတယ်ခင်ဗျာမှန်ပါတယ်အဲ့ဒီစာအုပ်တွေဟာဟုတ်ကဲ့ကျွန်တော်တို့ထိမ့်သိမ့်ထားရမယ်ဟုတ်ကဲ့ပါဆရာကြီးဟုတ်ကဲ့ပါဒီတော့ဒီဂဇက်ဟာဘာလို့အရေးကြီးတယ်လဲဟုတ်ကဲ့ဆရာကြီး
No, General. Okay, Okay. มาเต็มปะတော့มาเสียติได้ไตมั้ย 24 วันเนี่ยโอเคครับเนาะနိုင်ငံညာငွေလဲလဲမကူဘူးပုံမှန်ဆက်၄တက်เนี่ยတရားဆွဲရမှန်ပါတယ်ဆရာကြီးဟုတ်ကဲ့ပါနော်ဒီဘ호ဘန်တို့ကချမှတ်ထားတဲ့စီမင်းစည်းကမ်းအမိတ်ကြော်ညာစာမြောက်ကိုမလိုက်နိုင်ရင်လို့ပဲရေးတယ်ဟုတ်ကဲ့ပါဆရာကြီးဟိုကျွန်တော်အင်္ဂလိပ်လိုဘုံနီဘတ်ကလော့စ်လို့ခေါ်တယ်ဟုတ်ကဲ့ပါဆရာကြီးဟိုကျွန်တော်တို့ဘတ်စကားမှာ
ဟုတ်ကဲ့ပါဆရာဟုတ်ကဲ့အဲ့တော့အဲ့ဒီအမိတ်ကြောင့်ညာတာဘိုးဘာမှမရှိဘူးဟုတ်ပါမှာဟုတ်ကဲ့ပါဆရာတော့တချို့တရားစွဲအဖွဲ့အစည်းတွေမှာရှိတယ်ဟုတ်ကဲ့တင်းထားတာပေါ့ဟုတ်ကဲ့ဆရာကြီးရှင်းလူကြီးတွေကပင်စင်ယူပြီးဆိုရင်ဟုတ်ကဲ့ဆရာဌာနမှာထားပြီးခဲ့ဖို့စိတ်မကူးဟုတ်ကဲ့ပါကိုယ့်အိမ်ကိုယူသွားတယ်ဟုတ်ကဲ့ပါဆရာအမမကိုယ်နဲ့မဆိုင်ဘူးဟုတ
ตาวเป็นเส้นซ่าโอเคครับโอเคครับใช่ครับเจ้าสกาอันเลี้ยงเต็นหลุเปียวตัวมามามาตาจาบะครับนะมาตาจาเจ้ารู้ตะเจิงนู้นอ่ะพระสับละเล็ดแท้ตัวโอเคๆๆเยจุอุโบสถาสิเก๋โอเคครับโอเคครับไอ้อุโบอ่ะไม่ตีกินเจ้าเปียวตัวเลยโอเคครับมองเมียตีนเนี่ยตู้กบ้าอย่างยักกูตั้วได้คามาตู้ไปไล่ได้เยจุกูไปได้เล็ดสอนนี่อารมณ์บีรุตะลุงเนี่ยท้าเลย ตู้ตาวน์ด้วยเปี่ยงเนี่ยขาจ้ะแล้วนอกสักขันเนี่ยเยจุกกูอกงไปเลยโอเคป่ะโอเคป่ะตาวน์เจ้ากูไปได้หมดกูเลยตาวน์ที่ได้เยจุกสุดแล้วตาวน์ลงนี่แหละตัวเต็มไปได้ด้วยจังจุ่มอยู่เลยโอเคป่ะเสียอีเออมาตาผู้ป่ะมาตาเสียโอเคป่ะเสียอีมาตาไม่อ่ะอภิท้าเต็นเนี่ยสายั่วสาดั้งโอเคป่ะอหมู่ด้วยโอเคเสียอยู่ไม่ตั้วเต็มหมดเข้าป่ะเสียอีเข้าป่ะเลยฐานะมาเยชีเท็งๆหมดตะเยจีได้อัจฉะป่ะเสียอีเ
ဟုတ်ကဲ့ဆရာကြီးဟုတ်ကဲ့ဝင်းကြီးဌာနတွေကလည်းသူတို့ရဲ့ဆိုင်းရဆိုင်းရတွေကိုနက်ရှင်နယ်အာခိုက်ဖြော်တယ်အဲမော်ကုန်းတိုက်မော်ကုန်းတိုက်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့အဲ့လိုမပို့တော့မော်ကုန်းတိုက်ကလည်းတောင်းနေတဲ့မတန်းမရှိဘူးမရှိဘူးမတန်းမရှိဘူးမရှိတော့ကျွန်တော်တို့မြန်မာလူမျိုးတွေရှေ့လျှောက်ပြီးတော့ဘယ်မှတန်းနဲ့ဘယ်လိုသိဟုတ်တယ်မပို့တဲ့အတွက်မရှိဘူးမ
ဟုတ်ကဲ့ပါဆရာကြီးဟုတ်ကဲ့ပါဆရာကြီးအဲနောက်တစ်ခုကကျွန်တော်တို့ဟိုစိတ်ဝင်စားစရာလေးကျွန်တော်ပြောပါမယ်ဟုတ်ကဲ့ခင်ဗျာဒီခုနပြောတဲ့ ဟုတ်ကဲ့ပါဟုတ်ကဲ့ပါဆရာကြီးကျွန်တော်တို့ဟိုတရားရုံးများတရားရုံးများလက်ဆွဲဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အရေးကြီးဆုံးပါပဲเนาะတရားရုံးများလက်ဆွဲစာဟုတ်ကဲ့ပါဟုတ်ကဲ့ပါဆရာကြီးအဲ့ဒီမှာဆရာကိုကျွန်တော်စကားအနှင်းသင့်တယ်ကျွန်တော်ပြောမယ်ဟုတ်ကဲ့ဆရာကြီးတရားရုံးများလက်ဆွဲကအကျဉ်းချင်းထောက်ပြဆရာတရားရုံးများလက်ဆွဲဟုတ်ကဲ့ပါအကျဉ်းချင်းစာအုပ်တွေရှိ
ဟုတ်ကဲ့ပါဆရာကြီးအဲ့တော့တရားခံကိုပြန်ချုပ်ရမယ်။ဩဟုတ်ကဲ့ဟုတ်ကဲ့ဆရာကြီးဟုတ်ကဲ့။လောဆိုရပြဌာန်းဥပဒေမှာမရှိဘူး။ဟုတ်ကဲ့ပါခင်ဗျာ။အဲ့ဒီတရားဟုံးလဲဆိုအပိုင်မှာရှိတယ်။အပိုင်483ဟုတ်ကဲ့ဟုတ်ကဲ့ပါဆရာကြီး။အဲ့ဒါဟာ
တရားဥပဒေနဲ့ညီမညီ။အော်ဟုတ်ကဲ့ပါဆရာကြီး။ဟုတ်ကဲ့ပါ။လောရဲ့ စီရင်တော့1958ခုနှစ်စီရင်တော့မှာကျွန်တော်ဖတ်ကြည့်တဲ့အခါကျတော့သူညှိုးတဲ့တရားမြတ်လက်ဆွဲအပိုက်ကလေးရ96ခုနှစ်ဖြစ်နေတယ်ဆိုတော့ 496 မကိုက်တော့ကျွန်တော်ဘယ်နဲ့ဖြစ်တာလဲဘယ်နေရာမှားရိုက်တာလဲလို့ဆိုကျွန်တော်အသေးစိတ်ပြန်လေ့လာတဲ့အခါမှာတရားဟုတ်လက်ဆွဲတွေကပထမတစ်ခါထုတ်တယ်ဒုတိယတစ်ခါထုတ်တယ်တတိယတစ်ခါထုတ်အဲ့လိုထုတ်တဲ့ခါတိုင်းမှာအပိုက်တွေကပြောင်းပြောင်းသွားတာတွေတွေ့ရပါတယ်ဒါကြောင့်မို့လို့ကျွန်တော်တို့ဒီပညာဥပ္ပရိပညာလေ့လာတဲ့လူတွေကလည်းအဲ့ဒီအပိုက်ပြောင်းသွားတဲ့တွေပါလိုက်ရှာပြီးအနုစိ
Okay. Erau tadi piutin ni lu. Piutin ni. Siapa yang suruh dah balak kamera? Er mama ni. Okay pasia. Erau bisnya mah. Okay pasia. Pertama pengunjung ni, dua dia pengunjung tu. Downline konan ni, yang leh dari piat. Oh, okay pasia. Lu ni mah. Tadi piutin tu cep cep baris. Mama ni. Pasal tu, jangan sahaja bulu ni piat. Okay pasia. Okay pasia. Tama siang apa jalan mian le kajar. Apa yang lipah yau ni, mabis yau ni pasal aku. Siapa yang suruh dia tu? Okay pasia. Kamera. Okay. Tadi piutin siapa yang okay pasia. Dilu ni, uli lu lilam. Okay pasia, okay. Hau babi, di bian jenaruk bari lilam umne soye. Okay pasia. Jenaruk customer lori si. Okay, dari tu na uli mia. Eh, dari tu na uli di. Okay pasia, okay. Lajabi. Okay pasia. Ado, dari tu na uli mah. Okay pasia. Jenaruk mia mah, uli mia. Okay pasia. Buka bata. Okay pasia. Uli mia. Ado, saya lihat di dek time, tiu buka bata uli je. Nama Buddha Bada Uwembe, Lusra Sienu Nishige Bada. Okay, Vasya. No, Ero, Vama Bima Nibiro, Nyama Pshime, Buddha Bada Pshye, Tuye Amurgan Deyaru Leta Thimya Yenu. Habba. Dali Thona Ubrine Tua Bada. Okay, Vasya. Okay, Vasya. Ero, Dali Thona Ubrine Lebe, Seya Tiye, Nau Takana, Nau Do Pyo Jati Da Vasya. Mama Kamiya. Ajayi Pyo Ama. Mama Kamiya. No, Ero. Takha Hindu Lumuri Pinyin Lewe Hindu Dali Thong Tan Uri Hoka Ba, Siya Hoka Ba Muslim Dali Thong Tan Uri Nele Sule Muslim Dali Thong Tan Uri Hoka Ba, Siya Ero, Janarua Di Mohammedan Lolo Khol Hoka Ba, Siya Babilu Muslim Lolo Makhol No, Mohammedan Sala Mohammed Ku Nau Ku Like Their Followers Hoka Ba, Siya Mohammed No, jauh ku nak ku like najen tu biro, like dia luar yang malu. Islamik dia ada ku like najen tu na Muhammad ya seni ku like. Okay pasia. Era jang Muhammad dan lalu kor. Okay pasia. No, era di hari le lila uluar eh. Mama kah. Nau tapi saya eh jangan tempia jenaga, jangan ruk tanya dah dia tu se ngamu si dia mana. Okay. Dulu mana dari tu na uli si eh. Okay. No, Showa Shara. Okay. No, Umar Danu. Taina. Taina Dali Thong Thang Ya. Chua Kuyi Ye. Okay. Kuyi Song Thua Ye. How about ya? Oh, Mahi Lu De Lu. How about ya? Mi Go Maung Numa Riya. Kwan Thang Thang Na. Okay. Di Lu Ha Ni Le Lai Na Ya. Taina Dali Thong Thang Ni. Okay. No, Ara Jang Mulu. Chana Ru. Uri Thama Riya. Along Che Pian Ne. Penlah tamu dia aje mah, kukan dia ada pasal ni dekau nausi. Mama dek mah, urip penlah begini apa? No, urip penlah. Ada jamu lekong nang yang si. Mama siapa? Mama siapa? No, ada jamu jono tempat yang na balai. Ero siaru kejap lagi. Okay pas. Siaru ramah nenek dorong cila. Cila lagi. Ero okay pas. Jono dia naulan nauta. Mama dek mah. No music tadiu, lesson kame. Mama dek siapa? Jenaruh siu telefon ni lelam iba, email ni lelam iba. Haba kena. Jenaruh tidak jauh. Mama kena, mama haba. Sekarang alien telu tak kubu jauh. Okay siayi, okay siayi. Jenaruh horong aro, cima bobiya. Okay siayi. Cima sero, daya yang ni malai na thawa me. Okay.
อภัยไล่แต่หมู่รู้อกูไล่แต่หมู่รู้ไล่หน้าถองว่าเราบ่เสียโอเคๆตะช้าหลู่ไล่แต่หมู่แล้วหมู่กองนี่ตะเร็งอย่างไล่หน้าถองเออแล้วปีนี้ชื่อนี่อึดมาโอเคครับเนาะเออชื่อนี่อึดมาถ่ายหญ้าเราโอเคถ่ายเนาะชื่อนี่อีเนี่ยโหพ้งจ้องมากะละถ่ายนี่หลู่ฉิดอกเต็มเลยอ่ะโอเคครับไปเลยจีซ้ําเออเฮามาเฮามาเนี่ยเดียวกว่าเปียวนอกเดียวกว่าเปียนเปียวบ่ จนเราอ่ะจ้าหน้าถองอยู่สาวคลีเนี่ยหมั่นอ่ะโอเคๆกูไม่ติดอ่ะแต่นี่จ้ะรอจนเราชื่อนี่เดียวกูไปดิโอเคเออไปกฤษะไปกฤษะไปรู้เลยอังเกโอเคตัวหาแม่เตียงเลยสวยไปบลาวกูจิไล่โอเคโอเคก็หมาเราบ่เสียมามาเลยมามาเลยตัวแลเปลี่ยนตัวจนเราแลจนเราบาลันยงงานเปลี่ยนโอเคโอเคจนเรายกเลยสู่มันหนีอุติจ้ะสาวชา มาหอบเสียล้วยเนี่ยอ๋อล้วยเลยอ๋อเออล้วยนี่งาม้าดาไปเพี้ยมาบ่ฮะๆๆงาหลุงเนี่ยเว้ยโอเคกว่าปัญญาชี้อีเว้ยโอเคสายเว้ยหญ่ไปจนไล่ว่ะไล่ว่ะเสียอีโหยกแต่ขาจะเสียอีเสียอีเปล่าไล่ตาจนหมัดทาเลยโอเคเอ้อล่ะนี่เสียอีเสียเปล่าบ่สรเมียใต้เม็นตลอดซูได้กองหลุฤาษีเมยรองาแล้วไปตึกขาไม่จ้าวย้ายหาเปล่าอีล่ะโอเคครับเสียอีเนาะไอ้นี่อ่ะซะพี่แล้วโอเคเมียใต้หมัดไล่พี่โอเค ญาติดีโลกอะไรมาณีด้วยโอเคเบลุงเอเมเมโอเคกูเนี่ยตัดแต่หลูเมเมกูเนี่ยมาตัดแต่หลูเมเมหลิงไม่เปล่าหรอกไม่เปล่าหรอกโอเคจนเราไม่ติยังไม่ติผู้รู้เปล่ามั้ยโอเคใช่ๆโอเคติยังติเด้โอเคตุยผู้ยังตุยผู้เด้โอเคเบมาชาไล่จนเราเปล่ามั้ยมามาเลยมามาเลยเสียไกด์บ่โอเคครับกูขอรอไกด์ขอแล้วมันทัวริสต์ไกด์ดูบ่ครับบ่าแล้วแล่นญ่อแล่นญ่อเสียใจที่อยู่ไม่อยากพูดได้หลูขอมั้ย โอเคโอเคใจที่ว่าสาวนี้ตัวฉันเนี่ยโอเคโอเคอนุโลมอยู่แกโอเคขนาดดีสุดแค่โอเคสาวนี้เตะแกสุดไอ้นี่ดูไปเล่นลําบ่โอเคมอดาบ่เสียมอดาบ่โอเคเสียมันรู้หลีเสียโหมารู้ตะหลอกไปเปียวอ่ะเออไอ้ตัวจုံไม่ใช่แต่หลูล้านหญ่นน่ะเนี่ยโอเคไอ้ตัวจုံใช่แต่หลูล้านหญ่นน่ะมามาเลยมามาเลยกว่าบาเลยกว่าบาเลยနိုင်ငံတော်ตั้วแม่ขี้อ่ะเดโมคราซีโหตั้วมาบ่โอเคครับเสียเออแล้วเลยได้ตัดจ้วนเนี่ยปกติวายพี่แล้ว ဆောင်ရင်းရင်ဟုတ်ကဲ့ဆရာကျွန်တော်တို့ဥပဒေသမားတွေလည်းတိုးတက်လာမယ်ဥပဒေလောကလည်းတိုးတက်လာမယ်မှန်ပါတယ်ဆရာကြီးเนาะအဲ့ဒါကြောင့်မလို့ဆရာရေဟုတ်ကဲ့ပါဆရာကျွန်တော်စေတနာကတော့ကျွန်တော်တို့အသက်အရွယ်ရပါပြီဟုတ်ကဲ့ပါဆရာကြီးဟုတ်ကဲ့လက်ဆင့်ကမ်းပြီးတော့ကျွန်တော်ပြေးပါတော့မယ်ဟုတ်ကဲ့ပါဆရာကြီးဟုတ်ကဲ့အဲ့တော့ဆရာတို့ဆက်လက်ပြီးတော့ကြိုးစားအားထုတ်န
ဒီနေ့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 ဒ